ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်။စစ်တပ်ရဲ့အာဏာသိမ်းမှုကြောင့်မြန်မာပြည်သူ 73.3 သန်းခန့်ဟာစားနေရိတ်ခါမလုံလောက်မှုကိုရင်ဆိုင်ရနိုင်ပြီးကလေးသင်ငယ်9သန်းခန့်ဟာအခုနှစ်အတွင်းအာဟာရချို့တဲမှုကိုရင်ဆိုင်ရနိုင်တယ်လို့တမ်မကြီးဥကြုံမိုးထွန်းကကုလသမဂ္ဂအစည်းအဝေးအတွင်းမှာတင်ပြလိုက်တယ်လို့သိရပါဗျ။ဇူလိုင်လ18ရက်နေ့အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကျင်းပပြုလုပ်ခဲ့တဲ့ကုလသမဂ္ဂစီးပွားရေးနဲ့လူမှုရေးကောင်စီရဲ့2024ခုနှစ်အဆင့်မြင့်အရာရှိကြီးများအဆင့်နိုင်ငံရေးဖိုရမ်ဝင်ကြီးအဆင့်အထွေထွေမူဝါဒရေးရာဆွေးနွေးမှုအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ်မကြီးဦးကျော်မိုးထွန်းကအခုလိုတင်ပြလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်လုံအားကကြာဆင်းခြင်းဝင်ငွေကြာဆင်းခြင်းစားသောက်ကုန်စည်နှုန်းမြင့်တက်ခြင်းတွေကြောင့်ငွေကြေးဖောင့်ပွခြင်းနဲ့မြန်မာငွေစည်းတန်ဖိုးကြာဆင်းခြင်းတွေဟာထိခိုက်လွယ်တဲ့သူတွေအတွက်ပိုမိုဒုက္ခဖြစ်စေကြောင်းလူပေါင်း 73.3 သန်းခန့်ဟာစားနေရိတ်ခါမလုံလောက်မှုကိုရင်ဆိုင်ရနိုင်တယ်လို့ခန့်မှန်းထားပြီးကလေးသင်ငယ်9သိန်းခန့်ဟာ2024ခုနှစ်အတွင်းအာဟာရချို့တဲမှုကိုရင်ဆိုင်ရနိုင်တယ်လို့ခံမှန်းတွက်ချက်ထားကြောင်းတမ်မကြီးကဆိုပါတယ်စစ်တပ်ကမတရားအာဏာသိမ်းယူမှု၄နှစ်အတွင်းရောက်ရှိလာချိန်မှာမြန်မာနိုင်ငံရဲ့အခြေအနေဟာကြေကွဲစရာအခြေအနေမှာရောက်ရှိနေပြီးမြန်မာပြည်သူတွေဟာစိုးရွားတဲ့အခြေအနေကိုကြုံတွေ့နေရတယ်လို့လည်းပြောကြားခဲ့ပါတယ်အာဏာသိမ်းစစ်ကောင်စီကအပြစ်မဲ့အရတား9400ကျော်ကိုတပ်ဖြတ်ခဲ့ကြောင်းလူပေါင်း3,300,000ကျော်ဟာနေရက်စွန့်ခွာထွက်ပြေးနေရကြောင်းလူပေါင်း 18.6 သန်းဟာလေလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီလိုအပ်ချက်ရှိနေကြောင်းတိုင်းပြည်လူဦးရေရဲ့ထက်ဝက်နှီးပါဟာနိုင်ငံရဲ့ဆင်းရဲမွဲတေမှုတတ်မှတ်မြင့်အောက်ကိုရောက်ရှိနေကြောင်းအလေလက်လူဒန်းစားတွေပျောက်ကွယ်လာနေကြောင်းတမ်မတ်ကြီးကဆိုပါတယ်ဒါကြောင့်နိုင်ငံတကာအတိုင်းဝန်းကမြမပြည်သူတွေကိုချမ်းမထားပဲထိရောက်တဲ့အရေးယူဆောင်ရွက်မှုတွေပံ့ပိုးမှုတွေပူးပေါင်းဆောင်ရွက်မှုတွေနဲ့ကူညီပေးကြဖို့မေတ္တာရက်ခံကြောင်းတမ်မတ်ကြီးကပြောကြားခဲ့ပါတယ်စီရေးပြိပခဖြစ်ပွားနေတဲ့မြန်မာ၊ဆူဒန်နဲ့ဂါဇာပါဝင်ကမ္ဘာတဝန်းမှာစားနေရိတ်ခါမလုံလောက်မှုအဆိုးဆုံးအခြေအနေနဲ့ရင်ဆိုင်နေရတယ်လို့ကမ္ဘာစားနေရိတ်ခါအစီအစဉ် WFP ကလည်းပြောကြားထားပါဗျ။ဆွေးဘေးဒုက္ခသည်တွေအတွက်စားနေရိတ်ခါနဲ့အကာအကွယ်ပေးမှုတွေအရေးပေါ်လိုအပ်နေပြီးနိုင်ငံတဝန်းမှာလည်းငတ်မုတ်ခေါင်းပေါင်းမှုတွေတိုးလာနေတာကြောင့်မြန်မာနိုင်ငံလူဦးရေရဲ့25ရာခိုင်နှုန်းနီးပါးဖြစ်တဲ့ပြည်သူ 12.9 သန်းဟာစားနေရိတ်ခါပြက်လက်မှုနဲ့ကြုံနေရတယ်လို့လည်း UN Ocha ကဆိုထားပါဗျ။မြန်မာနိုင်ငံကလူငယ်တွေနဲ့ကလေးသင်ငယ်တွေဟာစစ်တပ်အာဏာသိမ်းမှုနဲ့အတူအယက်သားလူတို့အပေါ်ဖိနှိပ်မှုတွေကြောင့်ဖြစ်ပေါ်လာတဲ့ဒီကျက်တဲကိုပြင်းထန်စွာရင်ဆိုင်နေကြရပြီးကလေးသင်ငယ်ဦးရေရဲ့ထဝက်ကျော်ဟာကြောင်းထွက်ရခြင်းပုံမှန်ကာကွယ်ဆေးထိုးအစီအစဉ်တွေမှာအနောက်ရှက်ဖြစ်စေခြင်းစားနေရိတ်ခါမလုံလောက်မှုမြင့်တက်လာခြင်းတွေကြောင့်ကလေးတငယ်တွေအနေနဲ့အာဟာရချို့တဲမှုဒဏ်ကိုများစွာခံစားနေရတဲ့အန္တရာယ်ရှိနေတယ်လို့ဆိုထားပါဗျ။မြန်မာနိုင်ငံဟာကမ္ဘာပေါ်မှာစားနေရိတ်ခါမလုံလောက်တဲ့အဆိုးဝါးဆုံးအကျက်တဲကိုရင်ဆိုင်နေရတဲ့နိုင်ငံ10နိုင်ငံထဲမှာပါဝင်နေတဲ့အကြောင်းကုလသမဂ္ဂကမ္ဘာစားနေရိတ်ခါအဖွဲ့ FAO ကလည်းသတိပေးပြောကြားထားပါဗျ။မြန်မာနိုင်ငံမှာ2021ခုနှစ်ကနေစကစစ်တပ်အာဏာသိမ်းကာလ3နှစ်ကျော်အတွင်းနိုင်ငံတဝန်းမှာရှိတဲ့စာတင်ကျောင်းပေါင်းအနည်းဆုံး184ကျောင်းထိခိုက်ပျက်စီးခဲ့ရကြောင်းမြန်မာ Witness ဖွဲ့ရဲ့မကြသေးမီကထုတ်ပြန်ခဲ့တဲ့စစ်တမ်းတစ်ခုအရသိရပါဗျ။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့လက်နက်ကိုင်ပြိပခါတွေကြောင့်ထိခိုက်ပျက်စီးရတဲ့စာတင်ကျောင်းတွေထဲမှာသခိုင်းတိုင်းဒေသကြီးကအများဆုံးဖြစ်နေတယ်လို့လည်းဖော်ပြထားပါဗျ။စာတင်ကျောင်းတွေထိခိုက်ပျက်စီးရမှုတွေထဲမှာတစိ့တစ်ပိုင်းပျက်စီးရခြင်းနဲ့အလုံးစုံပျက်စီးခြင်းတွေကိုထည့်သွင်းဖော်ပြထားပြီးစကိုင်းတိုင်းဒေသကြီး၊ကရင်၊ကယား၊ရှမ်း၊ရခိုင်ပြည်နယ်တို့မှာစာတင်ကျောင်းတွေအများဆုံးထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါဗျ။စကိုင်းတိုင်းဒေသကြီးမှာစာတင်ကျောင်းပေါင်းအနည်းဆုံး36ကျောင်းထိခိုက်ပျက်စီးခဲ့ရတယ်လို့ဖော်ပြထားပါဗျ။ဒါ့အပြင်ကချင်၊ချင်း၊မွန်၊မကွေ၊တနင်္သာရီ၊ပဲခူး၊မန္တလေး၊ရခိုင်တိုင်းဒေသကြီးရှိစာတင်ကျောင်းတွေလည်းထိခိုက်ပျက်စီးခဲ့တာတွေရှိတယ်လို့သိရပါဗျ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ဖြစ်ပေါ်လာတဲ့လက်နက်ကိုင်ပြိပခါတွေအတွင်းစာတင်ကျောင်းတွေတိုက်ခိုက်ခံရမှုအကျဉ်းကြီး200နီးပါးရှိပြီးတေဆုံးဒဏ်ရာရသူရာခိုင်နှန်းရှိတယ်လို့သိရပါဗျ။စစ်ကောင်စီတပ်က၄ကျောင်းတိုက်ခိုက်တာတွေ၊ဒရုန်းနဲ့ဘုံကျဲချတာတွေ၊လက်နက်ကြီးနဲ့ပစ်ခတ်တာတွေအပြင်တခြားပစ်ခတ်တိုက်ခိုက်တာတွေကိုအကျဉ်းပေါင်းများစွာလှုပ်ဆောင်ခဲ့တယ်လို့လည်းမြန်မာ Witness ဖွဲ့ကပြောပါဗျ။ NUG ဆိုရကလည်းပြိပခါအတွင်းလုံခြုံရေးတပ်ဖွဲ့တွေကြောင့်
အသက်18နှစ်အောက်ကလေး980ကျော်တည်ဆုံးခဲ့ရတယ်လို့ပြီးခဲ့တဲ့ဇန်နဝါရီလတုန်းကထုတ်ပြန်ခဲ့ပါတယ်။ COVID-19 စတင်ဖြစ်ပွားတဲ့2020ခုနှစ်ကနေစစ်တပ်ကအာဏာသိမ်းပြီးနောက် 2022 ခုနှစ်အတွင်းကလေးငယ်တွေကျောင်းအပ်တာ80ရာခိုင်နှုန်းအထိလျော့ကျခဲ့ပြီး 2022 ခုနှစ်နှစ်လယ်ပိုင်းအထိတိုင်းပြည်မှာရှိတဲ့ကလေးဥယျာဉ်ရဲ့ထက်ဝက် 9.8 တန်းဟာကျောင်းမတက်နိုင်ကြဘူးလို့ Save the Children ဖွဲ့ကဖော်ပြထားပါတယ်။ဒါကြောင့်လေကျောင်းတိုက်ခိုက်မှုမှာရှောင်ပြီးအရက်သားတွေဘေးကင်းလုံခြုံအောင်ဆောင်ရွက်ပေးဖို့စာတင်ကျောင်းတွေအပါအဝင်အရက်ဖတ်အခြေခံအစားအုံတွေကိုအကာအကွယ်ပေးဖို့အတွက်မြန်မာစစ်တပ်အပါအဝင်ပြည်ပခအတွင်ပါဝင်နေကြတဲ့အဖွဲ့အလုံးကိုရန်ကုန်ရှိ British တန်ရုံကထပ်မံတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံမှာကျောင်းတွေအဖျက်ဆီးခံနေရပြီးအရက်သားတွေမှာလည်းစိုးရိမ်ရလောက်အောင်ထိခိုက်မှုရှိနေုံသာမကပညာရေးခွင့်လန်းတွေလည်းဆုံးရှုံးနေတာတွေ့ရတယ်လို့ British တန်ရုံကပြီးခဲ့တဲ့တနင်္ဂနွေနေ့မှာကြေညာချက်ထုတ်ပြန်ပြောဆိုတာပါ။ကျောင်းတွေဟာလုံခြုံစိတ်ချရပြီးအခွင့်အလမ်းတွေအတွက်လမ်းဖွင့်ပေးရမယ့်နေရာဖြစ်တဲ့အတွက်ပရိပခအတွင်းဖြက်စီးတာကိုရှောင်ကြဖို့လဲပြောပါရယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပရိပခအတွင်းအိုးအိမ်စွန့်ခွာထွက်ပြေးရသူ3သန်းကျော်ရှိပြီးတန်ပေါင်းများစွာသောကလေးငယ်တွေဟာကျောင်းမတက်နိုင်ကြဘူးလို့လဲနိုင်ငံတကာစောင့်ကြည့်ရေးအဖွဲ့တွေကဖော်ပြထားပါရယ်ရခိုင်ပြည်နယ်အတွင်းစေဝါပြက်လက်မှုအဆိုးဆုံးအခြေအနေကိုရောက်ရှိနေပြီးနာတာရှိဝေဒနာရှင်တွေအသက်အန္တရာယ်ဆိုရင်ရကြောင်းဒေသတွင်းသတင်းရင်းမြစ်တွေရဲ့ဖော်ပြချက်အရသိရပါရယ်စေဝါပြက်လက်မှုကြောင့်လက်ရှိမှာအရေးပေါ်လူနာတွေနဲ့နာတာရှိယောဂဝေဒနာရှင်တွေဖြစ်တဲ့အာယုံကျော်နှလုံးသွေးကင်ဆာလယ်ပင်ကင်ဆာအသည်းနှင့်ကြောက်ကဲ့ယောဂသည်တွေအဓိကခံစားနေရတယ်လို့သိရပါဗျ။2023ခုနှစ်ကစလို့တကြောပြန်တိုက်ပွဲစတင်ချိန်ကတည်းကရခိုင်ပြည်နယ်အတွင်းရေလန်းကုန်းလန်းအာလုံကိုအကြမ်းဖက်စစ်ကောင်စီကပိတ်ဆို့ခဲ့တာကြောင့်အဲ့ဒီအချိန်ကနေစပြီးတော့စေဝါတွေပြက်လက်နေတာလည်းဖြစ်ပါတယ်။ဒါအပြင်ရခိုင်ပြည်နယ်မြောက်ပိုင်းကိုအာရခတက်တော် AA ကတင်ပိုက်ထိန်းချုပ်ထားပြီးနောက်အိန္ဒိယပလတ်ဝရခိုင်နယ်စပ်ကိုဖွင့်ပေးကအခြေခံစားတောက်ကုန်းတွေစေဝါတွေနဲ့စက်သုံးစီတွေကိုတင်သွင်းခွင့်ရရှိခဲ့ပေမဲ့လက်ရှိမှာအိန္ဒိယနယ်စပ်မီဇိုရန်ပြည်နယ်ကကုန်စီဖြတ်တန်းခွင့်ပိတ်ပင်မှုကြောင့်ရခိုင်ပြည်နယ်အတွင်းစေဝါပြက်လက်မှုမှာပုံမှုဆိုးဝါးလာတယ်လို့လည်းသိရပါဗျ။အာရခတက်တော် AA ကတနိုင်တပိုင်းလည်ပတ်နေတဲ့ဆေးရုံစည်းကမ်းတွေမှာလည်းယောဂဝေဒနာကြီးသူတွေအတွက်ကုသပေးဖို့ဆရာဝန်ခက်ခဲတွေရှိနေတယ်လို့သိရပါဗျ။ရခိုင်ပြည်နယ်မြောက်ပိုင်းမှာဆေးဘက်ဆိုင်ရာလူသားချင်းစာနာမှုအကူအညီပေးတာတွေကိုပြီးခဲ့တဲ့ဇွန်လကစလို့ရက်အကန့်အသတ်မရှိရက်ဆိုင်ထားရတယ်လို့လည်းနယ်စည်းမထဆရာဝန်များအဖွဲ့ MSF ကဇူလိုင်လ16ရက်နေ့မှာထုတ်ပြန်ထားပါဗျ။ရခိုင်ပြည်နယ်အလဲပိုင်းကမြို့နယ်တချို့မှာတော့ MSF အနေနဲ့အနည်းဆုံးစစ်ဆောင်ရွက်မှုတွေကိုလုပ်ကိုင်နိုင်ပေမယ့်လွတ်လပ်စွာသွားလာခွင့်ကိုတင်းတင်းကြပ်ကြပ်ကန့်သတ်မှုတွေနဲ့ပြည်ပခဖြစ်ပွားမှုရဲ့နောက်ဆက်တွဲအကျိုးဆက်တွေကိုရင်ဆိုင်ကြုံတွေ့နေရတယ်လို့ဆိုပါရယ်စစ်ကောင်စီအာဏာသိမ်းယူချိန်ကစပြီးအခုလက်ရှိအချိန်အထိမြန်မာနိုင်ငံတဝန်းမှာအင်တာနက်ဖြတ်တောက်မှုအကျဉ်းရေ300နီးပါးရှိလာတယ်လို့မြန်မာအင်တာနက် project ကဇူလိုင်လ16ရက်နေ့ကအစီရင်ခံစာထုတ်ပြန်ပါရယ်အခြားသက်တွေအရ2021ခုနှစ်အာဏာသိမ်းချိန်ကစလို့2023ခုနှစ်ဒီဇင်ဘာလအထိနိုင်ငံတော်မှာအင်တာနက်ပြတ်တောက်မှုအကျဉ်းရေ245ကြိမ်ထပ်မံကြုံတွေ့ခဲ့ရတယ်လို့စစ်တမ်းမှာဖော်ပြပါရယ်။ဒါဟာသတင်းစီးဆင်းမှုကိုနှောင့်နှေးစေရေးလူထုရဲ့ဒီမိုကရေစီလှုပ်ရှားမှုနဲ့သက်ဆိုင်တဲ့ချိတ်ဆက်မှုတွေကိုအနောက်ရှက်ပေးနိုင်ရေးနဲ့သူတို့ရဲ့စစ်စင်ရေးလှုပ်ရှားမှုသတင်းတွေကိုလှုပ်ဝက်ထားနိုင်ဖို့အတွက်နေရာဒေသအလိုက်အင်တာနက်ပြတ်တောက်မှုတွေကိုစစ်ကောင်စီကကြိမ်ဖန်များစွာပြုလုပ်ခဲ့တာလို့ဆိုထားပါရယ်။တနိုင်ငံလုံးအတိုင်းအတာနဲ့အင်တာနက်ပြတ်တောက်တာဖြတ်တောက်စေလိုတဲ့နေရာတွေကိုကန့်သတ်တာအချိန်ကန့်သတ်တာအင်တာနက်မြန်နှုန်းအားလျှော့ချတာလူသုံးများတဲ့လူမှုကွန်ရက်မီဒီယာတွေနဲ့သတင်းမီဒီယာတွေအသုံးပြုတဲ့ website တွေကိုဓာတ်ရိုက်ဝင်ရောက်ခွင့်မရစေဖို့လှုံ့ဆော်တာဖြစ်ပါတယ်။ဖြတ်တောက်ခံရတဲ့ဒေတာတွေအခြေအနေကိုကြည့်ရင်တော်လှန်ရေးအင်အားစုတွေနဲ့စစ်ကောင်စီတပ်ကြတိုက်ပွဲပြင်းထန်နေတဲ့စကိုင်းတိုင်းမှာအများဆုံးကြုံခဲ့ရပြီး 33.33 ရာခိုင်နှုန်းထိကြုံခဲ့ရတာပါ။ထူးခြားချက်ကတော့တော်ဝတိုင်းဖြက်စီးမခံရတဲ့ရခိုင်ပြည်နယ်ဟာအင်တာနက်ဖြတ်တောက်ခံရတဲ့ရာခိုင်နှုန်း 4.88 ရာခိုင်နှုန်းရှိနေပါတယ်။ဒါအပြင်ချင်း၊ကချင်နဲ့ဂရင်းနီတို့မှာစစ်ကောင်စီကတိုင်းရင်းသားဒေသခံတော်လန်ရေးသမားတွေရဲ့ခုခံမှုကိုပြင်းထန်စွာရင်ဆိုင်ခဲ့ရပြီးအင်တာနက်ဖြတ်တောက်မှုစုစုပေါင်းရဲ့30ရာခိုင်နှုန်းလောက်ပြုလုပ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်လက်နက်ကန်ပြည်ပခကြီးထွားရာဒေသတွေမှာအခြေချနေထိုင်တဲ့လူထုအနေနဲ့
သတင်းဆက်သွယ်ရေးပြတ်တောက်မှုဆိုဂျိုကိုအခြားဒေသတွေထက်ပိုမိုခံစားရတယ်လို့မြန်မာအင်တာနက် project ရဲ့အစီရင်ခံစာကထောက်ပြထားပါတယ်အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါစေရှင်